ရင်ကျင်းမှုအမွေးနှစ်များရှိရာကျမတို့မြန်မာနိုင်ငံဟာဆိုရင်၎င်းမွေးနှစ်များမပြောက်ပြက်စေရန်အတွက်ထိန်းသိမ်းခြင်းများနဲ့ရှာဖွေခြင်းများကိုသုတေသနနည်းပညာဆိုင်ရာများနဲ့ဆောင်ရွက်လျက်ရှိပါရရှင်။ဆောင်ရွက်တဲ့နေရာမှာလည်းပဲခူးတိုင်းဒေသကြီးပြည်မြို့နယ်မောစာကြီးရွာအုပ်စုရှေးဟောင်းတရေခေတ်တရားမြို့တော်မှာရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းပြည်ကိုဖွင့်လှစ်ပြီးသင်ကြားပေးလျက်ရှိပါတယ်။မျိုးဆက်သစ်လူငယ်လူရွယ်များရဲ့ရင်းနှီးမှာနိုင်ငံနဲ့လူမျိုးရဲ့အမျိုးကုန်းစားတိကုန်းတို့ကိုတည်မြင်လေးစားတန်ဖိုးထားပြီးတိမ်မြုပ်နေတဲ့မြမယဉ်ကျေးမှုအမွေးနှစ်များကိုရှားဖွေဖော်ထုတ်ထိန်းသိမ်းဆောင်ရှောက်လို့တဲ့အသည့်တရားများခိုင်မြဲစွာနဲ့ဂိမ်းအောင်လာစေရန်အတွက်ကမ္ဘာအဆင့်မီနည်းစနစ်များကိုအသုံးပြုပြီးရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းကိုဖွင့်လှစ်ခဲ့ခြင်းပဲဖြစ်ပါတယ်ရှင်။ရုပ်မြင်သံကြားပြည်သက်များရှင်ရှေးဟောင်းယဉ်ကျေးမှုအမွေးနှစ်များကိုတန်ဖိုးထားလေးစားထိန်းသိမ်းတတ်စေရန်နဲ့ရှေးဟောင်းသုတေသနပညာရပ်ဆိုင်ရာခေတ်မီနည်းပညာများကိုမျက်ခြေမပြတ်လေ့လာပြီးလက်တွေ့အသုံးချနိုင်စေရန်အတွက်ရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းပြည်နဲ့ပတ်သက်ပြီးအခုလိုတွားရောက်တွေ့ဆုံမေးမြန်းခဲ့ပါတယ်ရှင်။ဆရာကြီးရှင်ပဲခူးတိုင်းဒေသကြီးပြည်မြို့တရေခေတ်တရားမြို့ဟောင်းတွင်မှာတည်ရှိတဲ့ရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းကိုဘယ်ချိန်အစတင်ပြီးဖွင့်လှစ်ခဲ့တယ်ဆိုတာသိချင်ပါတယ်ရှင်။ကျွန်တော်တို့ရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းကို2005ခုနှစ်နိုဝင်ဘာ9ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်။ဒီသင်တန်းကျောင်းဖွင့်လှစ်ရတဲ့အရွယ်ချက်ကိုလည်းသိပြရစေအောင်ရှင်။အခုကတော့နံပါတ်1ချက်ကတော့ရှေးဟောင်းသုတေသနပညာရပ်တွေကိုမျိုးဆက်အလိုက်ကျွန်တော်တို့လက်ဆင့်ကမ်းပြန်ပွားနိုင်မှုဖြစ်ပါတယ်။နံပါတ်2အချက်ကတော့ကျွန်တော်တို့ဒီရှေးဟောင်းသုတေသနပို့ချလိုက်တဲ့ကျွန်တော်ပညာရပ်တွေကိုလက်တွေ့နေပဲမှာအသုံးချနိုင်မှုဖြစ်ပါတယ်နံပါတ်3အချက်ကတော့ကျွန်တော်တို့နေ့စဉ်နဲ့အမျှခင်မီနီးစနစ်တွေနဲ့ပေါ်ထွန်းနေတဲ့ရှေးဟောင်းသုတေသနဆိုင်ရာ theory တွေခင်မီနီးစနစ်တွေသိပ္ပံပညာရပ်တွေကိုကျွန်တော်တို့ကမ္ဘာအဆင့်တန်းမီအောင်ကျွန်တော်တို့လေ့လာသင်ယူနိုင်မှုဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒီကျောင်းမှာဘယ်လိုရည်ချင်းရှိတဲ့ကျောင်းသားတွေကတက်ရောက်ခွင့်ရှိပါသလဲရှင်ဒီသင်တန်းကျောင်းကိုတက်ရောက်နိုင်မှုသင်တန်းသားတွေရဲ့အရေးချင်းကတော့ကျွန်တော် any degree ပေါ့မြည်သည့်ဘွဲ့မဆိုရင်ဘွဲ့ရပြီးသားမဆိုကျွန်တော်ကျောင်းကိုလျှောက်ထားနိုင်ပါတယ်ဟုတ်ကဲ့ပါဒီကျောင်းမှာတက်ရောက်သင်ကြားတဲ့ကျောင်းသားကျောင်းသူတွေကိုစားဝတ်နေရေးနေထိုင်အဆင်ပြေဖို့အတွက်ကောဘယ်လိုများစီမံဆောင်ရွက်ပေးထားပါလဲရှင်ရက်ဝေးရဲ့ကျောင်းသူကျောင်းသားအားလုံးကိုကျွန်တော်တို့အဆောင်ပေးပါတယ်2ယောက်တစ်ခန်းပေးပါတယ်ကျွန်တော်တို့ဒီမှာရှိတဲ့စားတောက်ဆောင်မှာချက်ပြုတ်လည်းစားနိုင်ပါတယ်ဝယ်ယူလည်းစားသုံးနိုင်ပါတယ်ကျွန်တော်ကျောင်းကော်မတီအားလုံးကိုစီစဉ်ပေးပါတယ်ဒီဆရာကြီးတို့ကျောင်းမှာဘယ်လိုဘာသာရပ်တွေများသင်ကြားပို့ချပေးပါလဲရှင်လက်တွေ့ကွင်းစင်းလေ့လာမှုဘာသာရပ်အသုံးချသိပ္ပံပညာဘာသာရပ်သမိုင်းမတင်မီခေတ်သမိုင်းကျူခေတ်သမိုင်းတင်ခေတ်ဘာသာရပ်အနုပညာနဲ့ပြီးသူကဘာသာရပ်ကပီးကြောက်စာနဲ့ဒင်္ဂါလေ့လာမှုဘာသာရပ်ပြတိုက်ပညာအဆောက်အုံထိန်းသိမ်းမှုပညာဓာတုဝေဒကျွန်တော်တို့ထိန်းသိမ်းမှုပညာနဲ့ယဉ်ကျေးမှုအမွေနဲ့ကျွန်တော်တို့ကာကွယ်ထိန်းသိမ်းတဲ့ပညာရပ်စုစုပေါင်းစာတွေအဖြစ်ဘာသာရပ်12ခုနဲ့လက်တွေ့တူဖုံမှုဘာသာရပ်အားလုံးပေါင်း73ခုကိုကျွန်တော်တို့သင်ကြားပို့ချပေးပါတယ်ဟုတ်ကဲ့ပါဆရာရဲ့ဒီစာရီလက်တွေ့ဘာသာရပ်တွေအပြင်ဒီကျောင်းသားကျောင်းသူတွေအနေနဲ့တခြားကိုပိုင်ပေါ့လေလေ့လာနိုင်မှုအတွက်ကောဘယ်လိုများစီမံထားပေးပါလဲရှင်ကိုပိုင်လေ့လာနိုင်မှုအတွက်ကျွန်တော်တို့စာကြည့်တိုက်ထားပေးပါတယ်ကျောင်းသားတွေကိုကျွန်တော်တို့ကျောင်းမှာအင်တာနက်အသုံးပြုခွင့်ပေးထားပါတယ်ဟုတ်ကဲ့ပါဒီစာရီလက်တွေ့သင်ကြားပေးမှုအပိုင်းနဲ့ပတ်သက်ပြီးတော့လည်းသိပြစေအောင်ရှင်ကျောင်းမှာဆရာမတွေအပြင်ပြည်ပကျွန်တော်ပညာရှင်တွေဖြစ်တဲ့ဩစတြေးလျအီတလီအိန္ဒိယဂျပန်စတဲ့ကျွန်တော်ပညာရှင်တွေချိတ်ဆက်ပြီးတော့ဒီကျောင်းမှာလာရောက်သင်ကြားပို့ချပေးရတယ်လည်းရှိပါတယ်ဟုတ်ကဲ့ပါဆရာကြီးတို့ရဲ့ရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းကနေပြီးတော့ရှေ့ဆက်လက်ဆောင်ရွက်သွားမယ့်အစီအစဉ်တွေကိုလည်းသိပြစေအောင်ရှင်ရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းတစ်နှစ်တက်ရောက်ပြီးလို့ရှိရင်ကျွန်တော်တို့ကျောင်းကနေပြီးတော့ဘွဲလွန်အသုံးချရှေးဟောင်းသုတေသနပညာဒီပလိုမာပေါ့ Post Graduate Diploma in Applied Archaeology ဆိုပြီးတော့ကျွန်တော်တို့ဘွဲပေးရတယ်ဟုတ်ကဲ့ဒီကနေပြီးတော့ထူးချွန်တဲ့ကျောင်းသူကျောင်းသားတွေကိုရှေးဟောင်းသုတေသနပညာမဟာဝိဇ္ဇာဆက်လက်သင်ယူခွင့်ရှိပါတယ်နောက်တစ်ခါကျွန်တော်တို့ယဉ်ကျေးမှုဝန်ကြီးဌာနမှာအလုပ်လျှောက်ထားနိုင်ပါတယ်အဲ့လိုအလုပ်လျှောက်ထားနိုင်တဲ့အတွက်လည်းကျွန်တော်တို့ဒီကျောင်းကထွက်သွားတဲ့ကျောင်းသူကျောင်းသားတွေဟာဆိုရင်ဖြင့်လုပ်ငန်းခွင်ဝင်တဲ့အပြင်တချို့ကျောင်းသူကျောင်းသားတွေဟာကျွန်တော်တို့တရုတ်ဂျပန်အိန္ဒိယစတဲ့နိုင်ငံတွေမှာပညာတော်သင်ဆက်လက်ကျွန်
ကျွန်တော်ဆောင်ရွက်နေရတာကိုတွေ့နိုင်ပါတယ်ဒါအပြင်ကျွန်တော်ရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းအနေနဲ့လည်းဌာနတွင်းဝန်ထမ်းတွေကိုလုပ်ငန်းခွင်လေ့ကျင့်သင်တန်းနဲ့တင်ပေးပါတယ်ဌာနတွင်းဝန်ထမ်းတွေအနေနဲ့ကျွန်တော်ရှေးဟောင်းသုတေသနစာတမ်းတွေကိုရေးသားခြင်းနိုင်ငံတကာစာတမ်းဖတ်ပွဲတွေကျင်းပခြင်းတွေကိုလည်းကျွန်တော်အကြောင်းအနေနဲ့ဆောင်ရွက်လျက်ရှိပါတယ်ဟုတ်ကဲ့ပါရှင်Clean your structure, you clean very well the context, you define every layer you meet, and maybe you can define also where was the surface where the man walked here, related to this structure. The very early information. In a way very difficult because we must make out interpretation. In another way it can be very easy if we are precise. If we write everything, also if at the beginning we don't understand why, but we must take note of everything we do. Then we will understand better. ကျမခုရောက်ရှိနေတဲ့နေရာကတော့ရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းနဲ့နှစ်မိုင်ခန့်အကွာမှာရှိတဲ့ရှေးဟောင်းအမွေနှစ်များရှိရာတရေခေတ္တရာနန်းတော်ရာကုန်းအနီးပတ်ဝန်းကျင်မှာရှိတဲ့ရှေးဟောင်းကုန်းများပဲဖြစ်ပါတယ်။ဒီမှာတော့သင်တန်းသားများကိုစာတွေ့အပြင်လက်တွေ့တူးဖော်ခြင်းနဲ့ထိန်းသိမ်းခြင်းများကိုသင်ကြားပို့ချပေးနေတာပဲဖြစ်ပါတယ်ရှင်။ဒီအစာအုပ်ကိုဘယ်ခေတ်ကတည်ခဲ့တော့ဆိုရင်သူ့ရဲ့ဒီကျင်းနေရမှာပါနော်။ဒီအစာအုပ်တဲ့စောတဲ့ပါနော်။လူနေတဲ့ဟာကြီးလေစီကောင်းရှိတယ်အဲ့ခါမှာဘာဖြစ်တော့ဆုံးဖြတ်ခတ်နေပြီအဲ့လိုခတ်နေပြီဆိုရင်မလုပ်လို့ဆိုတော့ဒီစာအုပ်ကဘယ်ချိန်တော့တည်တယ်ဥမာဒီနေရာကိုလူတွေကရောက်ချင်းဒီစာအုပ်ကိုတည်ရလားဒါမှမဟုတ်ရင်နှစ်100 200 300အနေကြားလာမှာပါတော့တိုးတက်လာမှာဒီစာအုပ်ကိုတည်ရလားအဲ့လိုသိအောင်ဆိုဘာလုပ်လို့ဆိုတော့ဒီစာအုပ်ပတ်ဝန်းကျင်မှာရှိတဲ့အလိုးတွေကိုပါတော့တူးထုတ်တယ်နော်စနစ်ကျမှတ်တမ်းတင်ပြီးတော့မှတူးမယ်တူးပြီးတော့မှပါတော့တူးအောင်မှာရှိတဲ့မြေလွှာကိုပါပြောတော့What is your exercises to students in the practical field? Good morning. My name is Patrizia Zolese. I am an archaeologist coming from Italy. And since 8 years, through an agreement between Italy and Myanmar, we are coming in Pyay to make courses of archaeology to the students of the School of Field Archaeology of this city. Coming to give to the new generation of archaeologists, historians, or architects, new line of methodology of excavation and conservation in the job of archaeology. Because your country is very rich of historic remains and very important for your nation, but also for all the human beings of this world, because in Myanmar are preserved treasure of architecture and archaeology, we think is our duty to have a collaboration with the Ministry of Culture of your country in improving the technique of investigation and the technique of conservation of the heritage. And what's your opinions on our students and actually do they interested in practical works? I think in these years I have seen different generation of students and more numerous. I remember that 8 years ago the classroom were few people, maybe 10 or 15 people. And today we have 50, 60 students every courses. So this means that the interest of young people and young generation is going through the matters of archaeology and history. Especially as today in the field, I think for archaeologists, young archaeologists, it is very fun and very useful because it is a way to touch directly what we have seen and we done in the classroom. So at the moment I am very proud of my students and I am very proud of the teachers. So I must thank especially my colleagues of the School of Archaeology. Thank you.
ညီမလေးကဒီဒီပလိုမာသင်တန်းကိုတက်ရောက်ဖြစ်တဲ့အကြောင်းလေးကိုသိချင်ပါတယ်။ ဟုတ်ကဲ့ပါမမသမီးတက်ရောက်ဖြစ်တဲ့အကြောင်းရင်းကတော့သမီးတို့မြန်မာနိုင်ငံမှာရှိတဲ့ယဉ်ကျေးမှုအမွေနဲ့အထောက်အထားတွေကိုမြန်မာနိုင်ငံလူမျိုးတယောက်အနေနဲ့ဆက်လက်လေးထိန်းသိမ်းခြင်းနဲ့ပြီးတော့ဒီရှေးဟောင်းသုတေသနပညာရဲ့ကိုဝါသနာလေးပါလို့ပါမမဟုတ်ကဲ့ပါဒီမှာဆိုရင်သမီးတို့ပြည်တွင်းကနော်ဆရာဆရာမတွေသင်ကြားပို့ချပေးနေတဲ့အပြင်ပြည်ပပညာရှင်တွေလာရောက်ပို့ချပေးနေရလဲတွေ့ရပါတယ်အဲ့အတွက်ကြောင့်မို့လို့သမီးတို့အနေနဲ့ဘယ်လိုအကျိုးကျေးဇူးတွေရတယ်ဆိုတာလည်းသိချင်ပါတယ်နိုင်ငံရေးခြားဒီပညာရှင်တွေလာရောက်သင်ကြားပေးတဲ့အတွက်သမီးတို့မြန်မာနိုင်ငံမှာပေါ့နော်ဟိုနိုင်ငံတကာကိုတွားရောက်ပြီးတော့ပညာသင်မှုဆိုတာသမီးတို့လူငယ်တွေအနေနဲ့ဟိုဘယ်လိုခေါ်မလဲဟိုအခွင့်အလမ်းတစ်ခုပေါ့နော်အဲ့အတွက်ကိုဒီလိုသင်ကြားပေးတဲ့အတွက်သမီးတို့နိုင်ငံတကာအတွေ့အကြုံတွေအများကြီးရနိုင်ပါတယ်မမပညာတွေတက်မြောက်သွားတဲ့အခါမှာသမီးအနေနဲ့ဘာတွေများဆက်လက်လှုပ်ဆောင်သွားဖို့ရည်ရွယ်ထားပါလဲဒီပါရှင်သမီးတို့မြန်မာနိုင်ငံတဝိုင်းမှာရှိရပေါ့နော်ယဉ်ကျေးမှုအမွေတွေကိုဆက်လက်ဖော်ထုတ်ပြီးတော့မြန်မာလူမျိုးတွေရဲ့ဂုဏ်ကိုမြင့်တင်သွားဖို့ရည်ရွယ်ထားပါရှင်How far must be the buffer zone? How big must be the pagoda? Of course, it must be very far, very large. Because if we want to put a new construction, 200 meters from Babaji Pagoda, this construction can obscure. Dr. Moro, we know you have been in Myanmar many times. Yes, in fact, you can imagine that the first time I've been here in Myanmar, I came in 1988. And since the beginning, I fell in love in these countries. And from the 2002, 2001, we start to have a collaboration with the Minister of Culture, with the particular agreement between the Italian government and the Minister of Culture. And since that time, we start to work and to teach with our colleague in Myanmar, mainly the Department of Archaeology. What's your participation teaching in this school? Well, usually my subject is geographical information system applied to archaeology, non-invasive methodology for the investigation of archaeological area. But this year I have also I did some lesson concerning the UNESCO principle and criteria for an archaeological and monumental site to be nominated in the World Heritage List. Because as you know, the government or the Myanmar government decide to start the procedure for the nomination of many sites, and Shirketa will be one of the most important sites that I hope UNESCO will be able to nominate in the next future. What's your feeling in Myanmar? Well, I have already told you that I have been here the first time in '88, and I immediately fell in love in this country because it was a wonderful country, wonderful people, wonderful culture. So since the beginning, my duty, I felt my duty to participate with the culture and in development culture for this country, and I will do. And I hope to be able to do also in the future. But also with not myself, but also with my institute. Thank you very much. Di gong aro barrier site phit di the khit dia data ma tatiya myauk twai kae de site phit ta ba no. Di gong ma ku di ayo de ne atu
ပစ္စည်းအမျိုးအစားပေါင်းများများစွာလည်းပဲငါတို့တူးဖော်တွေ့ရှိရတယ်။ဘာတွေတွေ့ရလဲဆိုတော့တန်ကြုံတွေတွေ့ရတယ်၊တန်ထားတွေတွေ့ရတယ်၊တန်မြားတွေတွေ့ရတယ်၊နောက်တန်တရွင်းတွေတွေ့ရတယ်။မြေထဲနဲ့ပြုလုပ်ထားတဲ့ဗုဒ္ဓဆန်ကျစ်ပုံစံမျိုးပြုလုပ်ထားတဲ့မြေထဲပစ္စည်းတွေတွေ့ရတယ်။အောက်ခွက်ဆင်းတွေတော်လေးတွေတွေ့ရတယ်။နောက်ကျေးချူလေးတွေတွေ့ရတယ်။အဲ့လိုပစ္စည်းအမျိုးအစားစုံနေစွာဒီကုန်းမှာတွေ့ရတယ်။ဒီကုန်းကိုတို့လေးလာကြည့်မယ်ဆိုလို့ရှိရင်အဆင့်30နဲ့တိစောက်ထားတာတွေ့တယ်။ဘေးပတ်လက်ကိုအုပ်ပေါင်စီးပြီးတော့အထဲကိုမြေသားဖြစ်တိစောက်ထားတာဖြစ်တယ်။အဲ့ဒီအပေါ်မှာမှအယိုးပေါင်းများစွာကိုအတင်းချိုင်းအနေနဲ့အသုံးပြုပြီးတော့တိစောက်ထားတာကိုတွေ့မြင်နိုင်မှာဖြစ်တယ်။ဒီကုန်းကဆိုလို့ရှိရင်တို့တရေခက်တရာပြူလူမျိုးတွေရဲ့သင်္ကြန်မြုံနှံမှုဒလေးထုံးတာကိုမျက်မြင်ကိုယ်တွေ့လေ့လာနိုင်တဲ့အဆောက်အဦတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့ဒီအဆောက်အဦကိုတို့အများပြည်သူလေ့လာနိုင်မှုအတွက်နော်အဆောက်အဦနဲ့စနစ်တကျထိန်းသိမ်းပြီးတော့ပြသသွားမှာဖြစ်ပါတယ်Professor Mr. Vinay Kumar Rao, which type of lecture are you going to teach? Ma'am, I am going to teach them some aspects of Indian epigraphy, like antiquity of writing in India, and how the Brahmi script influenced the paleography and epigraphy of Southeast Asia. Then I will teach some presentation on art and architecture of Sanchi, situated in central India. Then some other places like Amaravati and Nagarjun Konda, situated in lower Krishna Valley. I think it will be very helpful for the students of this institute who are very much interested in learning various aspects related to Buddhist art and archaeology and antiquity of writing, epigraphy and paleography like subjects. Yes, you're teaching at here. What else you do in Myanmar? Actually, this is my second academic visit to Myanmar. First, I came in 2007 to study the sculptural representation in various monuments of Bagan. And this time I came to visit the Rakhine area, and I performed some research data collection on the ancient glorious period of Rakhine culture. Especially I visited the Vethali, Dhanavadi and Lamro and Morocco regions. So I think this field visit provided me a lot of data related to the ancient past of Rakhine area. And I also studied the coins and inscriptions placed in the Rakhine Cultural Museum in Sitwe. Are you satisfied with trainings? Any difficulty? No difficulty. I am very much satisfied and surprised with the performance of these students. They are very much interested to know about the Brahmi script, and it was a great surprise for me that within a 50 or 60-minute lectures they pick up so very well the Brahmi, which is not even possible for my students in India. They take at least 1 and 2 weeks to learn that thing, and they within 1 hour they pick up. So I'm very much impressed with them. Thank you. Well, don't chat. She had to do the diploma. They are fit at John Liu Lepio Piabao. That you let it do for a let it in that jam, same with our. Did the name deep in my volley? She had to do the let it don't chat diploma, then she is run it. Generally loud at it. The Gelu a coupon, that day out pippies or the she had to do the na, tainting into Pojin the old time out Davisoyo, done in a Parimia Salopo, Jimantavale. That did the name would tell me a mono. Nanga Xiao Jim Mundigu, Jabia, Tending, Naganaga the only, Song Yamelu, Yonatawa. Taro, a cool pipa, Pinashin, and if you're two Pojin at Tainting Longani, let it in Japi de Kama, below Joji's Yabaleshin. Taro, Dilu, Pipa, Pinashinia, two Pojin at Tending, let it in Jabucha de Kama. Taro, Dating agent, and Nanu Aluma, Naganaga Buddha, Naganaga Pinari, Yashiva. Jummy than Japi Tamyashin. She on your Jim Muini go sharp way to Poppy, Piapia Mushi on Tainting Jamaha, Nanganda Along at Tawantia Babes Party.
အဲ့ဒီလိုထိမ့်သိမ့်တဲ့အခါမှာလဲခင်မီနီးပညာရပ်များကိုမျက်ခြေမပြတ်လေ့လာနိုင်ရန်ပြည်ပပညာရှင်များနဲ့ပူးပေါင်းပြီးရှေးဟောင်းသုတေသနနည်းပညာသင်တန်းကျောင်းပြည်မှာဘွဲ့လွန်အသုံးချရှေးဟောင်းသုတေသနဒီပလိုမာဘွဲ့ကိုအနှင်းပြီးသင်ကြားပေးလျက်ရှိပါကြောင်းတင်ဆက်လိုက်ရပါတယ်ရှင်